ဒ
အလုံးစုံဘုရားတရားဘုရားမှာအကြောင်းတရားအကြောင်းမှာလူကလူမှာမြန်နေ
တရားတို့သည်ဒုက္ခကလေးရှုံးရရာဖြစ်တဲ့ဉာဏ်ဉာဏ်အားချီသောသောင်းပန်ဖြစ်ပါသည်လို့ဆရာရှင်ပဏာမမေတ္တာအာရိယမေတ္တာပဋ္ဌာန်းရဲ့ရှင်ရိမဏ္ဍပဓမ္မတော်ကိုစတဲ့ရေဝင်ရတပါလေအလုံးမဲ့ကိုယ်ချမ်းသာရဲ့စိတ်ချမ်းသာခြင်းအရိယာလည်းလုံးအိမ်ကြည်လင်တန်ရှင်းမြင့်ပြည့်တော်ပြီးတရားတော်လည်းကိုချင်းချင်းမှာချင်းချင်းကာတာဖြင့်နိုင်မသားနေကြပါလေလို့လည်းထက်စင်မေတ္တာများပို့သအပ်ပါလေ။နောက်ဆုံးတော့ဒီနေ့မနက်ပိုင်းမှာဟောကြားပြီးပရိသတ်တို့ကတရားတရားပါတော်နောက်ရက်ဒီနောက်ရက်ဒီဆိုရင်ဟိုဘက်ကဘယ်လိုချောညာထားတဲ့အတိုင်းပေါ့နော်။မနက်ဖုန်းနိုင်ရှင်းနိုင်ကျေပွန်များပါ။အဲဒီတော့ရှိကုတ်ကမနေ့ကတော့ခုနကရှင်းလာပြီ။ဒီနေ့တရားပြုဖို့များမယ်။ဆရာတော်ပြရတဲ့ဒီနေ့မနေ့ကမှဒီဆင်းရဲတဲ့ကြောင့်မလို့ဆရာတော်ပြအဲဒီနေ့လည်းခိုင်းရညနေတရားဒီပေါ်တော့ဆရာတော်လည်းဒီမှာကျွန်တော်ကြွလာလို့ဒီနေ့ကတော့အကြောင်းစုံမသိဖြစ်သွားလို့အဲတော့နောက်နေ့နောက်နေ့ပုံမှန်ဒီမှာဆိုရင်တော့အစလို့ဒီဆရာတော်ကလည်းပြန်ပြီးတော့ခုနကရဲ့ရှင်းလာပြီကိုမနေ့ကတနေ့တရားပြုဒီကြေရဆုပတ်ဘုရားထိုင်ထိုင်ပါနော်ပြီးတော့ဆယ်နာရီ7ပုံမှန်ဒီကရတရားထိုင်နေတယ်။ဒါနဲ့ကြတော့ရုံးဝင်တန်းရုံးအလိုကောင်းတဲ့ယုံကြည်ကြတယ်ခုနှစ်နာရီ7နာရီဆိုပို့ပြီးတော့စင်ကြီးပါ။ဒါကြလေးတော့ဆိုလို့စင်ကြီးတော့ကောင်းဆုံးဖြစ်အောင်ပေါ့။အဲဆရာကြီးပြည်သက်ချင်းဒီမှာဦးဇင်းတို့ဒီမှာလည်းတော့ဘယ်နှပိုင်းမှာလဲပို့ပြီးတော့စင်ကြီးပါ။နေ့လေတော့တနင်္ဂနွေနေ့ဖတ်တော့ပဲ၄နာရီဒါချင်းလေးကပြည့်နေညကျတဲ့ပုံမှန်နဲ့ခုနကရဲ့8နာရီချီပေါ့။ဇန်တော်လို့ဒီမှာမနက်ပိုင်းမှာကြားမှာခါရမယ်။အပြီးပရိစ္ဆာသုံးဘက်တရားနဲ့ပတ်သက်လို့သဘောတရားပိုင်းရှိတယ်လို့တော့ဘုရားရှင်တော်မြတ်ရဲ့တော်ချာအတိုင်းကြီးတော်ရှင်ဘုဆရာတော်ဘုရားကြီးဆက်ပြည့်ရှိလာဆရာမင်းဟောတော်မူခဲ့တဲ့ဒါလောက်စွန်းတို့18 1768 60မှာပရိစ္ဆာသုံးပါးကုန်ံပြအမှတ်တ68 60မှာပရိစ္ဆာသုံးပါးကုန်ံပြအမှတ်တ27 60မှာပရိစ္ဆာသုံးပါးကုန်ံပြအမှတ်3ဆိုပြီးတော့ပုံစံပြနဲ့ပတ်သက်ပြီးတော့ဒီစောင်းရဲ့ရှင်းတယ်ဒီစောင်းရှင်းတဲ့နေ့ပတ်သက်ဆရာကြီးကအဲ့မှာအတိအကျလို့ခေါ်တာဒါဆရာကြီးကတော့ပရိစ္ဆာသုံးပါးတွက်ပြီးတော့ခေါ်တယ်လေလို့ပြရမှာရှိဒါမဲ့ဒီမှာပုံစံပြကိုတရားလေးပြောပေးတာဒါလေးမှတ်ပါဦးနော်အဆက်ရှိရဲ့7လ1961ဒါလေးလည်းမှတ်ထားပါမျိုးလုံးတွေဖွင့်တာဒီရှင်အစဉ်တရားနာပါဆိုတော့နော်ဖွင့်ကြလားမသိသိကြလားမဖြစ်တော့ပါဆိုတော့အဲ့ဒါအပြင်တရားထိုင်တဲ့ရှင်ပြီးတော့အကမျက်လုံးလေးကိုဖိတ်ပြီးတော့ဉာဏ်ကလုံးဖွင့်တော့ခုတော့ပြန်ရောဉာဏ်ရောဖွင့်ခုတော့ဘာလဲပြန်ရောဉာဏ်ရောအဲ့တော့ကံရလုံးကိုဖွင့်ထားရတာပြန်တရားနဲ့မအောင်စားနိုင်ဘူး။ဒါကဘုန်းကြီးကဒီလိုကစဝန်းကိုထောက်ပါလား၊ဒီနာဝတ်ကိုပေါက်ပါလား။ဒါကတော့ဒုက္ခထောက်ပါလားလို့ကဒါတော့ဟိုတရားဝဲလဲဆိုတော့ဘုရားနမိုးဆိုတဲ့ဥပဒေရတဲ့ဆိုတော့ဟိုဒုက္ခခွန်ပေါ်လက်ကိုပြောက်ပြီးပြန်တော့ဒုက္ခလည်းထောက်ရတယ်၊ဖက်ကလည်းထောက်ရတယ်၊လက်ကလည်းပြောက်ပါလား။အကုန်ချက်လို့ခုပေါ့။အဲ့ဒီ၃ချက်နဲ့ဘာလို့ပြရမလား။ပရိသတ်ကဒီမှာအောင်ကြည့်ရတော့ဒါတင်ထောက်ဖို့ပေါ့တင်ထောက်ဖို့နေပေါ်တဲ့နေရာမှာဆိုတော့သူတရားလေးကိုပြောပြရတာပဲတော့တော့ကြောက်တော့ကြောက်တော့ဒါဒီမှာဆယ်လုံးဘုဆယ်လုံးပဲပါနေတယ်ပေါ်နေတယ်အလုံးအလောက်တင်ထောက်ဖို့နေတာဒါလည်းသိကြဒါလည်းတင်ထောက်ဖို့ဆိုတာလည်းဘုလို့ဆယ်လုံးလည်းကအဲသူသိကြထွန်းနေတာမဟုတ်ပါဘူးဒီတင်ထောက်ဖို့နဲ့ပတ်သက်လို့ကြီးတော်ရှင်ဘုဆယ်လုံးလည်းကရာဟုတော့ပါလားတော့ပါရာဟုလာနေကဘုရားကိုဘုရားပြီးတဲ့အချိန်ကိုကြည့်ပြီးတော့ဒါလေးဆရာရဲ့ testing ဒါလေးပြီးခဲ့တာ။ရောင်တော့ရတော့တာဒီရောင်လာဆိုတာကသူတော်လည်းခွန်ရည်ပြေတယ်။ဘုရားနာရောက်တော့။တရားတရားပြီးခဲ့ဆောင်။မြို့ဆုံးပြရ။ဘုရားတို့ဆောင်လေးဆောင်ပြတယ်။ဒဲလေးကိုလည်းပြရ။ခြေသာရောင်လာဒီတို့ဆောင်လေးရပါလေ။မလောက်လာတက်နေမှာပါဘုရား။ဒဲလေးကလုံးလာပါလေ။မလောက်လာနှစ်ရုံးနေမှာပါဘုရား။ဒါဆိုသင်္ခါဘုရားပြောတာနော်။ရောင်တော့ရတော့တော့သွားမှတာဘုရား။ဒီသင်္ခါဘုရားတေချာလို့လည်းနေမရဆုံးတရားကိုတောင်းလျှောက်ဒါလေးပြီးတဲ့နေရာအဲ့တော့ကျေးဇူးတော်ရှင်ဘုဆရာတို့တရားပြတတ်တဲ့ဆ
ကိုယ်နီလုံးလေးပြအစရောလေးတရားလေးတော်မဲနိုင်နှလေးရှားအဲကျွန်တော်စရောလေးရဲ့ဂရင်ချင်းမှာဒီဂရင်ဘောင်လေးရှိအဲ့ပေါင်ပါတည်ပြအစရောလေးမှာတရားတရားဟောနော်တော်ရှောအရင်မှာပြစ်တာပြစ်တာများတာအဲ့ပြတော့ဘယ်လိုဖြစ်လဲများအဲ့တော့ဦးဇော်ဒီဒီစောင်းရင်ဖြစ်ပေါ်ပါတော့ဆရာတော်ကိုမေးရပါချာဒါပေမဲ့ဒီလိုသုံးတက်ပြောက်မှာအကြီးဆွဲပြီးတော့ကုဇော်တာကတော့ရံမောတာကထုံးယူတယ်ဂျေဆုပေါ့အဲဒါကိုညီမဆရာတော်ကိုဆရာတော်များကိုင်းဒီလုံးတွေနဲ့ဒီရဆူရတဲ့ကျွတ်ဈေးရမှာဒေသနာအခွက်ကလေးတွေပေါ့နော်အဲ့ဒါနဲ့ကိုင်းဒီလုံးစာပေါ်ကလေးဖြစ်တယ်အာဆရာတော်ရဲ့ရားရဲ့ပေါ်လိုက်တာပြဒီလိုနားရတော့လက်စီရဲ့ချင်းနဲ့ချင်းနဲ့မြင်တယ်ပြအဲ့တော့ဒီစဝိုင်းကုဇော်အစရောရည်ကြီးကစဝိုင်းကိုပုံမှန်လေးဆွဲပြတယ်။ဆရာတော်လေးကိုလည်းဆွဲတယ်နော်။ဆွဲပြပြီးတော့အဲ့တော့ကိုပြတော့ပါပကြီးပင်ညာနဲ့ပြုဆောင်ကြတယ်။ထုံးရည်လိုရဲ့ခြေဘူးနော်။အဲဒီကနေဆိုတော့60ပြည့်မှာဒီပရိသတ်တို့ကစဝိုင်းပေါ်လာတယ်။အဲဒီစဝိုင်းရည်ကမဆိုင်ပြန်ပြောင်းပြီးတော့ဦးဇာတော်ရှောက်တော်ရှောက်သစ္စာတရားတွေကအဲ့ဒီမှာဒေါရှောက်ဆိုတဲ့မြန်မာနိုင်ငံအနှံ့များသဘာရဲ့ရဲ့ပြည်ပြန့်နှံ့ဖို့ပဲနော်။အဲတော့ကြည့်လို့ရှိရင်ဘုရားဆရာတော်ကြီးကတော့အဲဇင်းတို့17ရက်8လ1960ပြည့်ဝတ်သုံးမှလည်းတရားအကျဉ်းညှိပေးပါဘယ်လိုကြီးလဲဆိုရင်ပရိစ္ဆာသမုပ္ပါဒ်ဆိုတာလေခန္ဓာပါပဲပါခန္ဓာဆိုတာလေသစ္စာတရားပါပဲပရိစ္ဆာသမုပ္ပါဒ်ရဲ့ခန္ဓာရဲ့သစ္စာတရားရဲ့လားတခြားလူမှတ်နေကွယ်အဲ့ဒါအားလုံးအတူတူပဲပရိစ္ဆာသမုပ္ပါဒ်ဆိုတာလေခန္ဓာကြောင့်သစ္စာတရားဆိုတာလေခန္ဓာကြောင့်ဒါဆိုရယ်ကြီးကအကျဉ်းမျိုးစုံဖြစ်သွားတဲ့အတိပရိစ္ဆာသုံးပတ်ကိုပိုင်ပိုင်နဲ့သိရင်လက်မရောက်ဘူးလေခန္ဓာကြောင့်ပိုင်ပိုင်နဲ့သိရင်လက်မရောက်ဘူးလေအသစ္စာတရားကိုသိပြီဆိုရင်ဟဲ့လက်မရောက်ဘူးဒါဆိုရယ်ကြီးအကျဉ်းမျိုးမြတ်စွာဘုရားဟိတော်ဆရာလုံးမရှာပူဇော်ရမရှာတာနော်အဲတော့လေပရိစ္ဆာသုံးပတ်ရဲ့ခန္ဓာရဲ့သစ္စာတရားတွေကတတော်တော်ကတခြားစီလာအတူပဲဟဲ့ဘာရဲ့ပြောပရိစ္ဆာသုံးပါးဆိုတာကသူများကြောင့်လားကိုယ်ကြောင့်လားကိုယ်ကြောင့်ပါဗျာအဲဒီသစ္စာတရားဆိုတာသူများကြောင့်လားကိုယ်ကြောင့်လားကိုယ်ကြောင့်ပါဗျာအဲကိုယ်ဆိုတာရှာလားခန္ဓာခန္ဓာပါဗျာရတဲ့ခန္ဓာဘာသစ္စာသုံးပါးသစ္စာပါဗျာဒါတိအောင်နော်တရားဒီမှာသင်တော့ပြောရတယ်မျိုးလုံးကိုဖတ်ရပါလားဖွင့်တာဟောနော်မျိုးလုံးကိုလည်းဖွင့်တာဒါကိုလည်းဆွတာဘယ်လက်ကိုလည်းသင်ပြတယ်မင်းရပါတော့အဲ့ဒီလိုကတိကျတယ်ဆိုတာဟိက
စိတ်တော့တာတူတယ်ကြီးသိတော့တော့ဘာလဲစိတ်တော့တာပါဘယ်လဲစိတ်တော့တာသိတဲ့အတိုင်းကျင့်ရတယ်သိတဲ့အတိုင်းဘာလဲသိတာပါဘယ်လဲမလို့ဒီနေရာမှာတော့ညနေခင်းတော့လိမ့်စိတ်နဲ့တောက်စိတ်တော့ဘယ်လိုစိတ်ပြာလိမ့်စိတ်နဲ့တောက်စိတ်ဆိုတာဘယ်လိုလဲဘောတိရဲ့ဓမ္မတွေကိုရပ်ပတ်နေတဲ့ပူဇော်နေတဲ့စုံနေတဲ့အယုတ်နေတဲ့ပူဇော်နေတဲ့ဒါကလိမ့်စိတ်အစ်စ်ပဲရှိတာအနာသက်တာစက်ဘောစိတ်ဆိုတာကခန္ဓာကိုဘာရောက်တာဉာဏ်ရောက်တာပါဗျာပြောပြခန္ဓာဘာရောက်တာဉာဏ်ရောက်တာပါဗျာအဲဒါကြောင့်ဒါလည်းတာတိလည်းတိခြင်းလည်းခြင်းလည်းညာလည်းခင်ဗျားတို့လိမ့်စိတ်ကတော့ရက်မှာတယ်တောက်စိတ်ဒီကွာကြအောင်ညာစပယ်ရတော့ပါနော်အဲတောက်စိတ်ဆိုတာခုနကအဲဒါခုနကရောလို့ဆိုလို့ဆိုတာအခွန်ရှစ်ပါလို့ကဒါတောက်ဆေးတောက်မှန်ပါပါ။ဟောပြီးတော့ကြောက်ရမှာပေါ့နော်။ခွန်နာရဲ့ရှစ်နိုင်ပါလို့ကခန္ဓာပေါ်ဘာရောက်လို့လဲ။ခန္ဓာပေါ်ပါလား။ဒါကြောင့်ဆရာတော်ကြီးကတော့မလူရမ်းနေအောင်နိဗ္ဗာန်တရားမျိုးစုံနဲ့ပြေခဲ့တာကအင်းခန့်တော်တဲ့ဒီလေကောင်ကကြာငှက်ကြတော့ကြောက်ကိုကြောင်ဖုတ်ခဲ့ထုံစင်းထုံစင်းတော့ဝေးပါဒီကရွှေကြီးမြင့်မှာရွာတဲ့ဘုရား။ဝမ်းမချိုးလို့ပါမင်းကျူရောက်ဆိုတော့လည်းလျှော့တာပြေဝါအောင်လာချူပြောပါရဲ့ဝါအောင်လာချူပါအလုံးပြောပါရဲ့ရှုံးပါဆာပါရဲ့ပါချောရတော့လုံးနေလေမိုးရွာနေတာချူပြောပါရဲ့ဝါအောင်လာချူပါတာမမူလာသစ္စာမူလာသစ္စာမူလာအဲသစ္စာများမိုးတွေကိုတော့မိုးရွာနေတာချူမယ်တချို့တော့မိုးတွေချိန်တော့ချိန်ချူရပြောင်းအဲ့တော့ချူရွာတော့ရွာချိန်ချူရချိန်နဲ့ချိန်နဲ့ရွာလေးအဲ့ဒါသူတို့ကလာလေပြောင်းရှင်းကပ်ချင်တယ်။သူကမူလီမျိုးရှိတယ်နော်။အဲ့ဒါမူလီမျိုးရှိတယ်ကတော့ကွချိန်တော့ချိန်တယ်ရောသိတော့သိတယ်သူချင်း။တိရတော့ဆုံးဆရာတို့ပြောရတာ။ဘာမင်းလည်းတော့တက်နေတိ။ဘာလို့လဲပလတ်တန်လာ။ဟာတိရတော့တိရတော့ဆိုတာကျင့်သလားဆိုတာ။နောက်ပြတော့အကျင့်ကမပါဘူး။အဲ့တော့ရလိုက်တာရလိုက်တာအလုံးစုံအနိုင်နဲ့တရားပိတာတော့ရှင်မကြီးညသဘာဝဥပဒနာပြည့်ပြည့်မရှိတော့ဘူးရှိတော့မယ်ဒါကတော့ရှင်မဒါကတော့ရှင်မပြောလိုက်တာတိုင်းတိုင်းတိုင်းတိရတယ်အဲ့ဒီတိုင်းတော့ချိန်တော့ချိန်တယ်မှန်ပါဗျာပြောပြောချိန်တော့ချိန်တယ်မှန်ပါဗျာအဲ့ဒါအဲ့ဒါလည်းပဲဒီလိုဟောလို့တိရမှာတိရမချင်းဘူးအဲ့ဒီရှင်ရတဲ့ကောင်တို့ကဲရှာလို့ရတယ်ချိန်သူ့လိုပဲတိတော့အဲ့လိုပဲအမှန်နဲ့အမှန်သတိနဲ့ကြောက်ပြန်လုပ်သေးမှာပဲတောက်လျှောက်ပါတော့။အတည့်ရဲ့ပြောတဲ့ဆန္ဒဟောတဲ့ပြောကတော့ကောင်းကောင်းကြီးနာနေသွားတယ်။ဆရာတော်ကြီးပြောတဲ့မိန့်ကလေး။ဒါကြောင့်ဥလာပြောခင်ဗျားတို့တကယ်ဓမ္မကရိကအစစ်စာခင်ဗျားတို့ဆန္ဒပြ။ဓမ္မကရိကစစ်တယ်ဆိုတော့ဘယ်လိုချုပ်လို့မလုပ်နိုင်ဘူး။ဆရာတော်ကတော့ဒါဓမ္မကရိကစစ်ကဆန္ဒရဲ့တရားနာခြင်းပြောတဲ့မှာဆရာဟောတဲ့ဆန္ဒဟော။ဆရာဟောတဲ့တရားကနိဗ္ဗာန်တရားပဲ။ခန္ဓာဟောတာကကုလိုက်မှာခန္ဓာဘောတဲ့ပြောင်းနာတဲ့ပုံပါလေညီသက်သွားပြီညီကြည့်သွားပြီဒါတော့သူ့အလုပ်ကိုမမလုပ်သွားဘူးကွာရွာတော့ရွာတော့ချေတူတူလို့နေတော့အဲဒါကြောင့်ညောင်မဆူချင့်နေတာပေါ့ချင်းသုံးတယ်ဒါတွေကတော့ပြောရတာပေါ့သူ့လောက်ကပြောတော့ရတော့နော်အဲချင်းသုံးနေတာဒါပေမဲ့ကောင်းတော့ရွာလေရွာချင်းလေချင်းချင်းလေချင်းရွာလေရွာဆိုတာအဲ့ဒီပုဂ္ဂိုလ်တော့ပြောတာတိလဲတိလဲချင်းလဲချင်းတိရဲ့ဓမ္မလေးကတချင်သုံးပြီးတော့ပြည်တယ်အကျွလေးလေးတရားနဲ့မှလာဆရာမလေးကဟောပြတယ်ကျုပ်ကတော့ပြည့်တူပြည်ပြန်တယ်ငါတို့အောင်းမလို့ချင်တော့ဆရာကမရှိတော့ဘူးဆိုတော့ပြောတာနော်ပြည့်တယ်ဆရာကအားလုံးရှာပြီးပြီခလေးလေးမိုးရီပါပြီးသွားတယ်ဘုဟုလုပ်ကဲဒါကတော့ဘောင်းမှာချူရမယ်ဆိုရတယ်ခလေးလေးဦးဇင်းလို့ဒီမှာချိန်လိုက်တော့သူကတိလဲတိရတယ်ချင်းလဲချင်းအကျိုးတရားလည်းမလာဘူးစာပြေတဲ့ကောင်ဘာဘူးတော့မရှိဘူး။ဒါတော့ဝိလာဆရာသာသာပြုတော်မူပြီးသွား။အဲ့ဒါချိန်လည်းမချိန်ဘူးဒီပါလည်းမရဘူးအဲ့ဒီပုံကရှုံးနေတာသာသာနဲ့ပြေးရတယ်။သူတို့ကရှုံးကြီးရှုံးတယ်။အဲ့ဒါကြောင့်မလို့တဘောတဆနာမှာအမျက်ကျအောင်ကြိုးစားရပါတယ်။တဘောတဆနာမှာအမျက်ကျအောင်ကြိုးစားရပါတယ်။ကြေကြိုးစားလို့ဆိုတာဘယ်လိုအောင်ဆုံးပြေခန္ဓာကိုယ်လေးကဓမ္မတွေသိနေအောင်ကြိုးစားပြရတယ်။အတင်းအောင်ကြည့်ရတယ်ဒါကြောင့်မလို့ဒီနေ့ဒီလိုအောင်လေးသစ္စာကမသစ္စာမျိုးတွေဝါအောင်လာချုပ်တော့သစ္စာတရားသစ္စာတရားဆိုတာလေအဝေးမှာရှိတာကခန္ဓာလေးပါခန္ဓာလေးပါဗျာခန္ဓာတဲမှာတရားရှာပြောပါရဲ့လေခန္ဓာလေးပါတရားရှာဘုရားတရားရှာ
ရှာကုန်တဲ့ပုဂ္ဂိုလ်ကတတော်လေးဖြစ်ပြနေပုံများ၄ချိန်ဒီကံနဲ့ဆုံးလာပြီးတော့ဟောနောက်ဆုံးတတော်လို့မြောင်းမှန်းနဲ့ဒိတ်မှရောက်ပါလားမှန်ပါပါဗျာအဲဒါကြောင့်မို့လို့တတော်လို့မြို့တရားစင်တဲ့ဝင်ရတဲ့တရားတွေအတူကြတယ်တရားပေါ်လာလို့ရှိမှပေါင်းရတဲ့နေရာမှာတတော်လို့ဆိုတော့တိလဲတိရမယ်ကျင့်လဲကျင့်ပြောရရင်လဲချင်းလေချင်းဘာလဲဘာပြောရရင်ချင်းလေချင်းဘာလဲဘာအဲဒါကြောင့်မလို့ဒါလေးကိုနှလုံးသားထဲမှာပြီးပြီတော့ဒါရှင်းပိုင်းမှာဘုမှတ်ပေါ်ကြည့်လို့ဆက်တာနော်အဲဆရာတော်ကရတော့ဆိုတော့ဟောတဲ့တရားထဲမှာကတိုက်တော်တရားလေးကိုရှင်းပိုင်းမှာများတော့လက်စာပြီးရတယ်တိုက်တော်တရားလေးကိုပြီးတဲ့ဆိုတော့တော်တော်လေးဘက်ကထက်စင်လိုအပ်မဲ့ပုံမှန်လေးကပြန်လဲပြီးတော့ချင်းရတာပေါ့ဗျာနော်အဲ့ဒါရှင်းပြတော့တော်တော်အားလုံးတရားစက်တဲ့ဘုရားတဲ့တရားတွေအားလုံးကြတယ်နည်းနည်းရဲ့ရဲ့အဲ့တော့ရုပ်ကောင်ကောင်နေရာတွေကမြတ်စွာဘုရားလာလို့ကုတိချက်ကတော့အလုံးပါတစ်ခုတည်းပါပဲရွေးချက်ကတော့တစ်ခုတည်းပါပဲကဲအလုံးပြောကြပါဘုရားစကားကိုပါလို့ချက်တော့ဘယ်လိုပြောပါလို့လဲဘယ်လိုပြောပါလဲဒါကကုတိချက်ကတော့တော်လို့နော်ဒါသူတော်ကောင်လို့မှာပေါ့ဆရာဘုရားလည်းမြင်လို့ဆိုတာဒါနာကုသကောင်ကုလို့တဲ့ပုဂ္ဂိုလ်သူတို့နေမှာလို့ချက်တော့သီလစောင့်တည်တဲ့ပုဂ္ဂိုလ်လည်းနေမှာနောက်သမနာပေါ်တဲ့ပုဂ္ဂိုလ်လည်းသူတော်မြင်လို့သူတို့နေမှာအာမဘလို့ဘယ်လိုလဲတဲ့ပုံပါလေမိကြီးတို့လို့ချင်တာပဲသူလည်းသူလို့ရတယ်ပြောတာဘာမှမဟုတ်ဘူးနော်အဲတော့ဝိပဿနာတရားတော်ကိုကြွားတဲ့ပုံပါလေဘာလို့ချင်တာလဲဘာလို့ချင်တာပါဗျာအဲဒီလမ်းကြောင်းကကြွားရတော့တယ်ဆိုတာတိလို့မဟုတ်ဘူးလားဟုတ်ပါဗျာအဲဒါလမ်းကြောင်းမှန်လို့တော့ဘယ်လိုလားဟုတ်ပါဗျာအဲဒါကြောင့်မို့လို့တော်တော်ဘုန်းကြီးစွန့်လျက်တဲ့နာမဒါနတာမန်ဒါနတာမန်ဒီကတာမန်တမနာကတော့သူကနိဗ္ဗာန်ကိုတည့်ရဲ့ရောက်စေနော်နိဗ္ဗာန်ရောက်ကြတော့နိဗ္ဗာန်ကိုပြောတော့ဝိသောအကြောင်းကိုပါပါသွားယနေ့သတော်လို့နာကျင်ရဲ့ဝိပဿနာတရားသစ္စာတရားခန္ဓာဉာဏ်ပြဣပရိစ္ဆာဘုရားတရားတော့နိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ကြောင်းနိဗ္ဗာန်ရောက်တာဘာလဲနိဗ္ဗာန်ကြောင်းဝိသောကြောင်းနဲ့နိဗ္ဗာန်ကြောင်းပြောပြပါရဲ့ဝိသောကြောင်းနဲ့နိဗ္ဗာန်ကြောင်းဒါနာရဲ့ခြေစီကဒီနေ့ချမ်းသာတာတရားနာတိလရဲ့ခြေစီကဒီနေ့ချမ်းသာရေးကောင်းစွာတရားလေးလူလည်းတရားမလားဆေးရဆေးလည်းမပြည့်ပါဘူးဘယ်လိုလဲဒါကုမာကတရားတရားတွေပါမယ်လို့ဒီနေ့ကျန်းကျန်းမာမာတရားနာကြပါလားတမရရဲ့ခြေစီကစိတ်တည်ငြိမ်မှုဘယ်လိုလဲတမရရဲ့ခြေစီကဒါလည်းမလုပ်လို့ဘူးခင်ဗျာငါကျမ်းပါရေးကောင်းတာတော့မလုပ်နဲ့အချိန်လေးဟောက်ပြီးပြည့်စုံသွားတယ်အဲဒါကြောင့်မလို့တော်တော်ကောင်းကောင်းကတော့တမရစိတ်တည်ငြိမ်တာပေါ့ဒါပေမဲ့တည်ငြိမ်ခြင်းနဲ့တရားလုပ်ပြီးလုပ်နိုင်ဒီညီညီနဲ့လေးမပြေတော့ဒါသမထရဲ့ခြေစဉ်။ဒါနတိကသမထကမပါဘူးဆိုရင်ဒီနေ့ဒီနေရာရောက်ဖို့လိုတယ်နော်။အဲဒါနတိကသမထကတော့ဝိသောကြောင့်ထောက်ပံ့တယ်။ဒီနေ့ဒီသောကြောင့်ခန္ဓာပေါ်ပါရောက်တယ်။အဲဒါသာမန်တရားလားဝိပဿနာတရားလား။အဲဒီဝိပဿနာပစ္စံတရားအတုလိုက်ပြတော့တို့ဘာလို့ဆုံးရတာလဲ။ဟောဒီသောကြောင့်ဓမ္မနဲ့တွေ့ရတော့တို့တို့တရားစကားတွေကိုတရားတွေအတုဥပ္ပိချက်တွေကဒီသောအကြောင်းတွေတော့တွေ့နေဆက်လက်ပြီးအောင်ကြိုးစားဖို့ပြောကြပါဦးလားပါပါပါဘယ်လည်းကြောင့်မလို့ကြောင်းလို့လိမ္မာအီတီမဝေးပါဘူးဒီလေးပါဒါကြောင့်ဒီနေ့ကတော့ဘာမှမဟုတ်ဘူးလားပေါ့ဗျာဘာမှမလို့ဘယ်နဲ့ဘုဟုတိထိုင်ပြီးတော့တရားရှိတော့လို့ရှင်ဘုရားတရားတွေကလိမ္မာမဘူရက်တို့တို့နဲ့ပြန်ရပါလို့ရှင်ဘုရားရှင်ဘုရားတရားတွေကလိမ္မာမဘူရက်တို့နဲ့မြဲမြဲရရပါလို့ရှင်ဘုရားဘလောက်တောင်းမှအဲ့ဒါမောင်းတောင်းနေမဲတောင်းဘာလဲအဲ့တော့တောင်းတာတောင်းတာပေါ့ကောင်းပဲတောင်းတယ်ဘယ်တော့တောင်းတာအလုံးလို့ပဲလို့ပြောရအောင်ရပါမလားရပါမလားဒါလဲနာတီလဲတီခြင်းလဲခြင်းပြောပါလိမ့်မယ်ဒါလဲနာတီလဲတီခြင်းလဲခြင်းအဲ့ဒါကတော့တမ္မတရားလားသစ္စာတရားလားသစ္စာတရားပါဗျာအဲ့ဒီကဆိုတာကတော့ဘယ်လိုလဲတရားသိတာလားသစ္စာတရားလားသစ္စာတရားပါအဲ့ဒီကဘယ်လိုကြည့်အောင်လားကြည့်အောင်ပါဗျာအဲ့ဒီကခန္ဓာဘောတဲ့တရားပိုင်းမနေဆုံးရချက်ချတယ်တော်လို့ဒိဗ္ဗံကအဝေးကြီးလားအနည်းလေးလားအနည်းလေးပါဗျာတရားစကားမှလာပါလို့ဆိုတော့တရားစကားမှပါအဲဒီမှာရှိတယ်တော်လို့ဆိုတော့ဒီမှာကြည့်လိုက်တော့သဗ္ဗေသင်္ခါရနေစာယရာပင်ရပတ္တိအတ္တဒိဗ္ဗံတွေတို့ဒီကံတော်ကိုလို့ပြရတယ်ဒီမှာဒီလိုနဲ့တော့ဆိုဒိဗ္ဗံဟာဖြစ်ပြည့်ဆုံးတဲ့သဘောရှိတယ်ဆရာတော်ကြီးအလုံးစင်ရလုံးကြီးရတယ်ဆိုတော့ဒိဗ္ဗံမြင့်ကြီးတာနော်အဲဒါတော့ဖြစ်ပြည့်ဆုံးတဲ့သဘောဒီရဲ့ဖြစ်ပြည့်ဆိုရင်ဒိဗ္ဗံရဲ့ကိလေသာချုပ်တဲ့နိဗ္ဗာန်ကိုခန္ဓာချုပ်တဲ့နိဗ္ဗာန်လို့သ
ဒါကဥပါဠိတွေကနိဗ္ဗာန်ဥပါဠိကနိဗ္ဗာန်နိဗ္ဗာန်နဲ့ပတ်သက်တဲ့ဒါခုဆိုချက်တွေကတော့ဂုံရင်ဂုံပုတ်တွေကကြည်ကျေလုံးခန္ဓာလုံးနိဗ္ဗာန်ဟာပြောလို့မကုန်ပါဘူး။အဲဒီနေရာမှာဉာဏ်အပိုင်းကြီးနဲ့တော့ပြောပိုင်းလို့ဆိုရင်နိဗ္ဗာန်ဉာဏ်အများကြီး၄မျိုးလေးစားရှိတယ်။နံပါတ်၁ကသောတာပတိမဂ္ဂင်ပုညံဖြင့်အာယုံပြောတဲ့နိဗ္ဗာန်။နံပါတ်၂ကသကတာပတိမဂ္ဂင်ပုညံဖြင့်အာယုံပြောတဲ့နိဗ္ဗာန်။နံပါတ်၃ကအနာဂါမိမဂ္ဂင်ပုညံဖြင့်အာယုံပြောတဲ့နိဗ္ဗာန်။နံပါတ်၄ကအရဟတမဂ္ဂင်ပုညံဖြင့်အာယုံပြွက်တဲ့နိဗ္ဗာန်နိဗ္ဗာန်ဉာဏ်ပြားပြီဘယ်လိုမျိုးလဲနိဗ္ဗာန်ပါဗျာအဲ့တော့ဟိုပြားတော့လဲဆိုတာလည်းပဲတချို့ကမေးတယ်ကြည့်ရှင်မြတ်နိဗ္ဗာန်တစ်မျိုးလဲပါဗျာဘာကြောင့်ဒီမြန်မာ၄မျိုးပြည့်ဉာဏ်အပြားအားဖြင့်ပြောပါလေဉာဏ်ပြားဖြင့်ပါဗျာအဲ့ဒါကဘုရားဓမ္မကိုရှာဖွေတဲ့နေရာမှာတရားစလုံးဆုံးပြီးအောင်ရှာလေးလိုက်ပြရနော်တရားဉာဏ်ပြားပြီ၄မျိုးလေးစာပြားအဲ့တော့ဆိုတော့ပုဂ္ဂိုလ်နဲ့ပြောမယ်ဆိုရင်သောတာပန်ကလည်းအနာဂတ်ရဲ့အရိယာကိုပြောတယ်။ပြောပါလေ။သောတာပန်တက္ကရာကအနာဂတ်ရဲ့အနာဂတ်။အစရာတော့ကြည့်ရတော့ရှေ့သုံးရွာသုံးနေတာလားလို့ထပ်ပေါ်လာတယ်။အဲ့ဒါများလို့သောတာပန်သောတာပန်ပုဂ္ဂိုလ်ကိုဘယ်ဟာသူတို့ပြောတာသောတာပန်ကိုမညာပညာမအောင်ပြတော့ပြောတော့ပထမနိဗ္ဗာန်သုံးတယ်ဗျာ။ဆရာလေးအဲ့တော့ပထမနိဗ္ဗာန်ဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်သုတ္တနိဗ္ဗာန်ဟာရှေ့သုံးရတော့လားလို့ပြောတာ။ဉာဏ်နဲ့ပြောမှဆိုရင်သောတာပတိမဂ္ဂင်ပုညံအာရုံပြုတဲ့အခါတဂရဟံမဂ္ဂင်ပုညံ၊နာဂတိမဂ္ဂင်ပုညံ၊အရဟတမဂ္ဂင်ပုညံ။အဲ့တော့အရိယာပုဂ္ဂိုလ်တွေပြောမှဆိုရင်တော့သောတာပန်တဂရဟံအနာဂတ်ဉာဏ်။ဒါဒီလိုမျိုးပြောကြည့်ဘယ်တော့အရင်ဆုံးဖြစ်ရမတရားပါလိမ့်ရ။သောတာပန်ကဒီဘက်နဲ့တဂရဟံအနာဉာဏ်ကဖြစ်ရှင်လို့ရပါဘူး။မရပါဘူး။သုံးဘုတ်ခဏတော့မဆက်ပါဘူးမဲဘယ်တော့မှာလဲအခုခေထားရတော့ခဏတော့ကဲအားလုံးပြောအရင်ဆုံးဖြစ်ရမယ့်နေရာဘာလဲဘာလဲသောတာပန်မှာမတည်ခဲ့တဲ့တက္ကသိုလ်ကလည်းယန္တာဖြစ်ချင်လို့ရပါဘူးဘာလဲဆရာဘယ်ရတော့တာဘူးပဲတော့ကျော်သဘောတရားပဲလို့ပြောပြပေးတာနော်အဲဒါကြောင့်မလို့သောတာပန်ဒီကျင်းနဲ့ဆိုရင်လည်းပယ်သက်ရမယ့်ကိလေသာဒိဋ္ဌိနဲ့ဖြစ်စေပါဘုရားပြောပြပါရဲ့ဒိဋ္ဌိနဲ့ဖြစ်စေပါဘုရားဘုရားတော်ကဒီကျင်းဘာနဲ့ပါဘုရားဒိဋ္ဌိနဲ့ဖြစ်စေပါဘုရားဆရာတော်ရဲ့အကြောင်းကိုပြန်ပြောပြောပါလေဒီအစင်းလေးတော့မပါမဖြစ်ပါပြင်မယ်ဘယ်တော့မှရှိမှာလဲအဲဒါဒိဋ္ဌိနဲ့ဖြစ်စေပါဘုရားပယ်သက်နေမှာဘယ်လိုမှလို့ဆိုလို့ဘုရားတော်တော်လည်းတန်းတန်းနေမှာဘုရားနော်အဲ့ကျေးဇူးတော်ရှင်ဘုဆရာတို့ကလည်းကလာကြလို့ရတယ်။ခင်ဗျားတို့ယံလူတက်တာယံတက်နေရတယ်အပွက်ချတယ်။ဒါကြတော့ပြောတော့လူလုံးကဲကြောက်ကြတယ်လောဘကိုသောတာကိုမောဟကိုဒိဋ္ဌိကဘာလို့လဲဆိုတာသိပြီလား။ဆရာကြီးကတော့အဲ့တော့လောဘဒေါသကိုခဏထားဦးမြတ်တယ်သူကပါရတယ်ပြရပါဗျ။အဲ့တော့ခဏထားဦးဆိုတာကဘလုံးကလူပြတာပေါ့။ရှေ့ပိုင်းမှာပယ်သက်ရမယ်ကြည့်တော့ရင်ပယ်သက်ဒါလေးနဲ့ဝစီကိစ္စဘယ်လိုမှမပယ်သက်နိုင်တဲ့ကာလပတ်လုံးမှာတော့အဲဒီလောဘကိုလောဘကိုဘောကိုစိတ်ကုနဲ့ပါဖြစ်ရတယ်။ဘယ်လိုမှမဆန်တော့လည်းဆယ်တော်ကြီးပြရတယ်စိတ်ပြတော့တာ။ဘောရှော့တော့လည်းမညွတ်ရရှိပြရတယ်။ချူရတာစင်ကြီးဆယ်တော်ကြီးပြရတယ်ဆိုပြီးတော့ကိုယ်လည်းသူတို့ဒီမှာတော့ပြင်းနေပုံစံပြရဲ့အခြေခံပြီးပြန်တက်ခဲ့ပါ18 17 60 19 17 60 20 17 60အဲ့ဒါမှလုံးနေမှာပြိဿရပြေးလိုက်ဘိုင်းတွေလည်းပြန်ရင်အွယ်ရတာမလုပ်နဲ့တော့နိဗ္ဗာန်တော့ဒီကတဏှာပြေးတာဆက်လက်ချက်ကနေလုံးနဲ့တော့မရောနဲ့ဘူးเนาะဒါကဆရာလေးရဲ့ဓမ္မတောင်းလို့ဒီကပြန်လည်ပြောပြဆိုရတာဩဆရာလေးရပုံစံပြရတာလို့ခေါ်တာပါဒီ18 17 19 17 20 17ဆိုအဲ့ဒီဘောင်းရှော့တိုင်းပါလေဆိုရင်ဆရာလေးကနိဝရဏပြေးနေသောရှောတင်းနေရတဲ့ပဒတ်အများဆုံးဆရာတွေပြောပြတာနော်အဲဒါကြောင့်မလို့တော်တော်ဒီနေရာမှာဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်သက်ရှင်နေဆိုရင်လည်းစုတောင်းနေရပါဘူးမရပါဘူးဗျာပြောပြစုတောင်းနေရပါဘူးမရပါဘူးဗျာရရှိတော်ရှင်မြတ်ကလည်းတော့ယရင်တရားနဲ့မှလာကြခဲ့ရပါလေဗျာလာကြခဲ့လို့ဗျာဒီတော့ဒိဋ္ဌိနဲ့ဝိသိကိစ္စတော်တော်ဆိုပါလေပြောပါလေခင်ဗျာပယ်ပြီးပါခင်ဗျာပယ်တာပယ်ရတော့လို့ရအောင်မရပါဘူးဗျာဘုရားရှင်ကိုတော်မြတ်ကြီးသူတို့
ဲ့တကယ်တမ်းသတော်တို့ပယ်သက်ခြင်းနဲ့ဆိုရင်နှလုံးသားထဲမှာတရားပြီးပေါ့ဗျာနှလုံးသားထဲမှာဘာလဲရမလဲတရားပြီးပါဘယ်တရားပြီးဒီနည်းနဲ့စဉ်းစားတော့ပယ်ရင်လည်းဆိုရင်ဘာနာလျံတော့ပရိစ္ဆာသဘောကကြောက်ရရဲ့ပရိစ္ဆာသဘောကကြောက်ကြောက်ရရဲ့ပရိစ္ဆာသဘောကပါဗျာအဲ့ဒါပရိစ္ဆာသဘောကလည်းမျိုးရှိတယ်အဲ့ဒီမြတ်ပါစာပရိစ္ဆာသမုတ်ပံနဲ့ခန္ဓာပရိစ္ဆာသမုတ်ပံပြောပါလေစာပရိစ္ဆာသမုတ်ပံနဲ့ခန္ဓာပရိစ္ဆာသမုတ်ပံစာပရိစ္ဆာသမုတ်ပံဤအခြေခံခန္ဓာပရိစ္ဆာသမုတ်ပံဤအခြေခံအခြေခံကောင်းမှာအခြေခံကောင်းမှာအခြေခံကောင်းမှာအမှားအယူအဒိစ္စေအမှားယူအဒိစ္စေမှာတဏှာဖြစ်နေတဏှာဖြစ်ဉာဏ်လေးဆိုတဲ့သောတာပန်ဉာဏ်ဉာဏ်မတည်နိုင်ဘူးအဲ့ဒီပြောကြည့်အောင်စာပရိစ္ဆာသုံးပါးတည်းအခြေခံခန္ဓာပရိစ္ဆာသုံးပါးတည်းအခြေခံခြေခံကောင်းမှာခြေခံကောင်းမယ်ခြေခံကောင်းမှာအမှားယူပရိစ္ဆေမယ်အမှားယူပရိစ္ဆေမှာတဏှာကိုတဏှာကိယေအလင်းလာနိုင်တယ်ယေလို့ဆိုတာဇာတိမှလာသောတာပန်ဖြစ်နေတယ်ဒါပရိစ္ဆာသုံးပါးအစင်းသွားတာနော်စာပရိစ္ဆာသုံးပါးအကြောင်းတရားကိုဆိုရအောင်ရှစ်ပွဲရဲ့သဘောတရားတွေတွယ်ချင်းတွယ်ချင်းရဲ့သဘောတရားအဲမှာပရိစ္ဆာသုံးပါးရှစ်ပွဲစာပရိစ္ဆာသုံးပါးတန်တရာလဲခန္ဓာပရိစ္ဆာသုံးပါးခန္ဓာကိုထိုက်ရဲ့တဲ့ခန္ဓာကိုလည်းကဓမ္မလို့အကြောင်းစီနေနေနာရချင်းနာကကကတာအောင်လာရတဲ့ယန္တာယုတ်တယ်မာတွေပေါ်လာတယ်နန္ဒမာတွေကသဘောတရားတွေပေါ်လာတယ်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာအလုံးလားအကြောင်းဆိုတာအကြောင်းဆိုတာအဲပရိစ္ဆာသုံးပါးဆိုတာခန္ဓာပရိစ္ဆာသမုပ္ပါဒ်ပြောပါရဲ့ခန္ဓာပရိစ္ဆာသမုပ္ပါဒ်စာပရိစ္ဆာသမုပ္ပါဒ်အခြေခံခန္ဓာပရိစ္ဆာသမုပ္ပါဒ်အခြေခံဒီအဖြစ်မှန်ပြီးရောက်ရတဲ့အတွက်ကိုတော့သရောင်းလို့ဒီမှာဝိသုဒ္ဓိမမဟာတိကဆရာကြီးကတော့အဲ့ဒီမှာတော့ပရိညာသမားလို့ပြန်ကြည့်ပြီးဆရာကြီးကနော်အဲ့ဒီဒိဋ္ဌိနဲ့ဝိသုဒ္ဓိကပြောချင်ပါတယ်ဆိုရင်လေပရိညာသမားကိုလက်ခံပါညာတပရိညာကိရဏပရိညာပါဟာနပရိပရိညာသုံးပါးရှိတော့မှလည်းကြည့်ပြရမယ်နော်။အဲဒီဘက်ကကြည့်လိုက်တဲ့တော့ဥပမာစာပရိစ္ဆာသုံးပါးခန္ဓာပရိစ္ဆာသုံးပါးဒေဒီအသိနဲ့ပြန်တွဲပြီးပေါ့နော်။ပရိညာသုံးပါးမှာညာတပရိညာ။ရှင်းလိုက်ပါအသိဉာဏ်နဲ့ဒေဒီကိုစိတ်သာအောင်ပြုတ်။အလောရဲ့ကိရဏပရိညာပွားဉာဏ်နဲ့ဒေဒီနဲ့ကိုစိတ်သာအောင်ပြုတ်။သူတရားနာရင်သိတာ။စာပိုင်းနဲ့သိတာ။တရားနဲ့တရားတရားစင်းနဲ့သိတာ။နှလုံးသားမှာလည်းစင်ရင်းနဲ့အဲ့ဒီကြည့်တော့ညာတော့တိဉ္ဇဉ်နဲ့ဒိဋ္ဌိကိုခွာတယ်ဒိဋ္ဌိကိုပမဲ့နဲ့ခွာတယ်တန်တရားကိုစိတ္တစာကိုပြင်းသွားတယ်အဲ့ရဒိဋ္ဌိကိုစိတ္တကခွာညာတပရိညာစင်ကတရားမြတ်များတာပြည့်ဓမ္မစရာဒီနေ့ကျတာစိတ်ခံမှုရဲ့တိဉ္ဇဉ်ထက်တရားကိုညာများလေးနာပြည့်တဲ့ဆိုတော့ကိုနှလုံးသားလေးကလည်းနှလုံးသွင်းပြီးပမ်းမှတ်သွားတယ်နော်အဲ့ညာတဟုတ်ကိရဏပရိညာဆိုတာအလုံးလုံးကျတာပြီးခရီးရည်ပြောခန္ဓာရဲ့သဘောတရားကိုတိုင်းကိုကြားအဲ့တော့ကိုယ်နဲ့ပြည့်စုံတဲ့ဘုရားရဲ့ဒီလိုဆုံးတဲ့ချာမျိုးရှင်းပြမဲ့ကိုက်ဆိုတာတော့ဒီရဏဘုရားပွားဉာဏ်နဲ့ဒီလိုပွားဘာနာပရိညာဆိုတာကအသိဉာဏ်ပေါ့ဘာနာပရိညာမလေးလဲဉာဏ်အခုကြည့်လို့ရှိလို့ဆရာတို့ပြောရင်ကဆောင်းလို့နေပါလေကအလွယ်ကျန်မဲ့စေတပ်ပြီးတန်ခါရမှတရားပြီးပြောပါလေအလွယ်
看来我年幼出来了，当高层一目前都能清清眼睛，不要嘛叫了，买嘛叫了，我往那边嘛边境来聊，过了嘛这个就没样嘛，我一下子我跟那个学会了干的，你看他好几千年经验哦，哎对了，我一下子那些书边文件过来的，看那些都干过来的，我公里也讲都干过来过来，你看叫，来西过江我都递过来看的，哦，生意来干完了，但是那是在哪里嘛？还有表情不同的，你看他们在我眼中当中，不把我的那边呀，你为啥留在那呢？其他兄弟都，那表情不同的，你不管留不留眼上留，只要心里面觉得无法，就来不行的。还有表情好，生意给我把把这个的，还有那个也给我把这个，只要心里面不松弛，但是他解决了么？伢伢那么不坏，大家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 ，呜，伢伢那么拼命。阿龙哥，对我们也不外了，也很弄啊。还有别个阿龙呢，阿龙哥他妈也杀过一下子吧。那么大个样干了，不过个你那边那里为啥你不能拿呢？他妈也杀了，为啥你不拿呢？他妈也杀了嘞？为啥你不拿？哎，人家为啥不拿？俺不修他那点呢？他有几多钱？五十多块一个了。为啥不拿？那把钱用别了嘛？为啥需要这方面？真拿需要这方面？大家就无聊无聊，那就从容看看呀，啊，看看呀。从容看看吧。为啥需要？真拿需要？帮来着。在必要。哦，明明明白了，明白对呀，啊，看看。从容看看吧。那你们帮你的，啊，看看。从容看看。又完又了。他不是说我们拿了那地来的哦，他们拿那他们这个他们在哪里干的暴露你啊？拿来的哦，不是说我们基督教来的，我一下子是要听阿拉，听阿拉不是要闻见那闻见那不是要那嘛的嘛那嘛的嘛不是要打来的，打来的那不是要不懂不打不是要闻那闻那不是要那那不是要不巴拉呢？不巴拉那不是要不我不是要啥的啥的不是要，虽然我们那多个比你娃多个多那多。哎，那那么你一万米的大桥了，那都看看的大东西哦，你也是不容易。哎呀，屁股也不要，不然心中也要碎碎嘛。哎呀，没有忙了吧？他那个生意进来的还得了？哦，马路，但是那实在解决了呀，为啥讲跟他那边？跟他那边看他妈妈一样的，一六年就解决了呀。都看看的大东西哦，好的。但是那边都看的，都看的。嘛，都干嘛？当都干都干，施工你喏，来来施工我你都干一天没了。哎呀，你施工我知道，你那几天当晚了。哎呀，都干施工也，起码我们那是办的。要喏，今天学习面比较难当晚喏，新入的到了，上的出差的，这个给你的出差的我多嘛，这个六十度的强多，那都当晚了。哎，俺做这个完了。啊，你今天做，嘛，都过台面。那是没的，枪手没，多少多少水呢？但那种谁要面子的？哎，你们在哪洗哦？大哥哥，我也在洗哦。啊，真的呀？哎，当年表弟那个水面表皮肤出来，哎，这个皮皮肤都皮的破了。啊，那个表妈里面装的都是铁的。哎，那叫没钱少。没没好管，没没人杀的，可是，那不就了？刚拿这个东西就是为啥来这么真拿来这么？但虽然咯，但是为啥没没人真拿有的嘛？第二呢嘛，第二是那把老鼠吃了大米，把鼠呢没呀？都怕鼠呢没呀？要不然呢？都怕鼠呢没呀？那前面那个鼠呢也？鼠呢没呀？那过来呀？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 我们那大牛那大都看看那大动物的好的，都看水呢，那么几里那呢？哎呀，听都看水几里多，为啥都看路呀？专门送不着你，那么几里多？哎，管什么？你也管呀？要不要玩一点？看哪个的嘛？谁来搞？为年年幼，大奶奶，大爸，教你啊，教你啊。你妈妈不说爸妈了？不原来。谁呀？谁呀？谁呀？都看那个脸色，看那一个把脸色。
ဒါကြောင့်ဝိဇ္ဇာနဲ့တနာတော်တော်လေး
ခန္ဓာရဲ့တော့လွတ်ပြီးတရားဆိုတာပါပဲเนาะအဲဒါကြောင့်မလို့ဘက်ကခန္ဓာဖြစ်ကြောင်းအရင်ပြောဘူးလားနှစ်ပြားဆိုတာကဝိစာနဲ့တဏှာပေါင်းလိုက်တော့ဘာလဲဗျာဝိစာနဲ့ပါပါအလုံးကပေါင်းလိုက်တော့ဘာလဲဗျာဝိစာနဲ့ပါပါဒီလိုမျိုးကကျေးဇူးပြုလို့တော့ဆက်ရတယ်ခန္ဓာရပါဝိစာနဲ့ပါပါဒါကြောင့်မလို့ဘုရားနဲ့ဗျာဝိစာနဲ့ပုဂ္ဂိုလ်သတ္တဝါလားဓမ္မအလုံးကပုဂ္ဂိုလ်သတ္တဝါလားဓမ္မဓမ္မပါဗျာဇူးဓမ္မလားအကြောင်းဓမ္မကြောင်ဒီပရိသတ်ကျော်ဒီသဘောပါအလိုလိုလားအကြောင်းပြောလားအကြောင်းပြောပါဗျာဒီဒီခဏရတာအလိုလိုရတာလားအကြောင်းပြောလားအကြောင်းပြောပါဗျာအကြောင်းပြောမှပြောတာဝိဇ္ဇာကဘုကုသတော်ပါရဲ့လားပါပါဗျာဓမ္မရပန်ရှင်ပါပါဗျာဘာလာပြရပါရဲ့လားပါပါဗျာအဲ့ဒါဆိုရင်ဝိဇ္ဇာကဘုကုသတော်လားဓမ္မလားဓမ္မပါဗျာဒီနာကဘုကုသတော်လားဓမ္မလားဓမ္မပါဗျာကျောင်းဓမ္မကျောင်းကျောင်းဓမ္မပြောပါလေအပယ်နန္ဒရာလေးဒီခေါ်တော့မှာနော်
ကောင်းပါရှင်မှန်ကောင်းပါရှင်မှန်ကောင်းပါအမယုံကြည်စေမ
ဘာလို့လဲဆိုတာတန်လျာဖြစ်မယ်တန်လျာကဉာဏ်နဲ့ဆိုတော့တောတာမြန်မြန်ကြည့်ဖို့ရတယ်ညာကပြင်ညာသိဉာဏ်ကေကပြင်ညာပွားရပါဏပြင်ညာပြင်ညာဆိုတဲ့ဉာဏ်30လက်နှလုံးသားထဲမှာသိအောင်ကြိုးစားအဝိဇ္ဇာနဲ့တဏှာကြည့်တော့ပြည့်တာတယောက်ကိုလည်းပယ်တတ်နိုင်အောင်ကြိုးစားပွားများအလုပ်ကြပါလို့တိုက်တွန်းရင်းနဲ့ကြံတဲ့ပြင်ညာတော့လေးမှာတော့ကြပါစို့ဆရာပုံမှန်တိုင်းပါပဲ10နာရီထုတ်လိုက်ရင်5မိနစ်လောက်ဆိုပါတော့เนาะဆက်စပ်မှာ10ဆယ်လောက်ပဲနာနာကျတာ10နာရီထုတ်ရင်5မိနစ်ဆိုရင်ချက်ခေါက်တာဆင်းသွင်းနေတာပေါ့เนาะအဲ့တော့အချိန်ကြီးလာရတဲ့အချိန်အထွားတဲ့အချိန်